အားလုံးမမင်္ဂလာပါယူကေမတ်စတီရဲ့ဖေ့စ်ဘွတ်နဲ့ယူတျူဘ်ချန်နယ်ကနေကြိုဆိုပါရစေအားလုံးသိထားတဲ့အတိုင်းယူရိုပြိုင်ပွဲကြီးကတဖြည်းဖြည်းနဲ့ဒါဆေးဝန်စားဆရာအမြင့်ဆုံးနဲ့ဒါဆီမီဖိုင်နယ်အဆင့်ကိုရောက်နေတဲ့အချိန်တဖက်မှာလေဒါနောက်ဆုံးရအပြောင်းရွှေ့သတင်းတွေကလည်းဆေးဝန်စားဆရာရှိနေတဲ့အပြောင်းရွှေ့ပါနှီးစဉ်အပြောင်းလဲတွေဒါဘသူရောက်ပြီဘသူမရောက်ဘူးဒီလို
ယူရိုပြိုင်ပွဲမှာအီတလီနဲ့အတူအကောင်းဆုံးခြေစွမ်းပြနေတဲ့နောက်ခံလူဂျိုဂျိုခီလီနီပေါ့35နှစ်36ထဲရှိတဲ့ခီလီနီကိုဂျူဗန်တက်စ်က2022ထိတရာသီသက်တမ်းတိုးလိုက်ပြီးဂျူဗန်တက်စ်နေနဲ့အစိုးရတဲ့ကသူတို့ရဲ့ဝါရင်နောက်ခံလူကိုသက်တမ်းတိုးဖို့လုပ်နေတာအဆင်မပြေဖြစ်တဲ့အချိန်ယူရိုမှာပြသခဲ့တဲ့သူ့ရဲ့ခြေစွမ်းပေါ်ကိုယုံကြည်မှုအပြည့်ရှိတဲ့အတွက်ကလပ်တင်ကသက်တမ်းတိုးဖို့သဘောတူညီမှုရရှိခဲ့ပြီလို့ Fabrizio ကအတည်ပြုထားပါတယ်။အီတလီနေနဲ့လက်ရှိမှာဂျူဗန်တက်စ်ကဒါခီလီနီကိုသက်တမ်းတိုးထားတဲ့အချိန်သူတို့ရဲ့ဒါဝိုင်ဒီကစားမတစ်ယောက်ဖြစ်တဲ့ဒါဘယ်လိုပြောမလဲအီတလီရဲ့ဘယ်နောက်ခံတစ်ယောက်ဖြစ်တဲ့ဒါစပီနီโซလာပေါ့ဒါဘယ်ဂျီယံရဲ့ပွဲမှာဒီဘယ်လိုပြောမလဲဖနောက်ကျော်ပြတ်သွားခဲ့တဲ့အတွက်သူဟာကာလာရှိအနာယူရတော့မယ်အီတလီဆေးဘွဲကတော့ဒါစပီနီโซလာဟာဒါဘယ်လိုပြောမလဲသူ့ရဲ့ဒဏ်ဟာဆိုးဝါးစွာဖြစ်ခဲ့တဲ့အတွက်9လကနေ6လထိနားရတော့မယ်လို့ထုတ်ပြန်ကြေညာခဲ့တယ်။တော်တော်အီတလီအသင်းပြေးသက်တွေတော်တော်မြန်မာတွက်စိတ်မကောင်းစရာဖြစ်လို့ဒါယူရိုပြိုင်ပွဲဝင်ရောဘတ်တိုမန်ချီနီအသင်းတွက်ထိုးနှက်ချက်တစ်ခုလို့ပြောရမယ်။ဒီပရီးမီးယားလိပြိုင်ပွဲကြီးမှာစိတ်ဝင်စားစရာကြီးတကြီးဖြစ်လာဖို့ကြိုးပမ်းခဲ့တဲ့နျူကာဆယ်အသင်းပေါ့အထူးသဖြင့်ပြီးခဲ့တဲ့ရာသီအစတုန်းကနျူကာဆယ်အသင်းကိုဒါဆော်ဒီပိုင်ရှင်တွေကဝယ်မယ်ဝယ်မယ်လို့သတင်းတွေတက်ခဲ့တဲ့အချိန်အရန်ကိုစိတ်ဝင်စားကြတယ်။အဲ့ဒီအချိန်မှာအမန်ဒါအပါဝင်ဆော်ဒီပရင်စ်အပါဝင်ဆော်ဒီကတာဝန်ရှိသူတွေကမိုက်အက်ရှလီရဲ့နျူကာဆယ်ကိုပေါင်300နဲ့ကမ်းလှမ်းမှုကအဆင်ပြေတယ်သဘောတူတယ်လက်မှတ်တွေပါရေးထိုးထားပြီးတော့မှပရီးမီးယားလိဂ်ကပိတ်ပင်ခဲ့လို့ပြတ်ပြေခဲ့တယ်အခုအမန်ဒါကနျူကာဆယ်ကိုနောက်ထပ်တစ်ချီထပ်ဝယ်ဖို့လုပ်နေတယ်ဆိုတာဖြစ်ပြအမန်ဒါအနေနဲ့နျူကာဆယ်ကိုဒီချိန်မှာထပ်ပြီးချိုးပန်းပြီးတော့ပရီးမီးယားလိဂ်ရဲ့ခွင့်ပြုချီထပ်မံရရှိဖို့ချိုးပန်းသွားပြီးတော့ဆော်ဒီနဲ့အတူပေါင်းပြီးတော့နျူကာဆယ်ကိုထပ်ဝယ်မယ်ကျွန်တော်ပြည့်တက်တဲ့အတွက်ဆိုရင်တော့ထပ်ဝယ်လေကြိုက်လေပေါ့ပရီးမီးယားလိဂ်ကပိုပြိုင်ဆိုင်မှုပြင်းထန်တယ်ဒီနေရာမှာအပြောင်းရွှေ့တဲ့အကြောင်းထပ်ကြည့်ရင်ယူနိုက်တက်ကဖော့ဖော့ပါရဲ့နေရာမှာအစားထိုးဖို့တဲ့ဘလူးဆိုဘစ်ကိုစိတ်ဝင်စားတယ်ဒါ28နှစ်ပဲရှိတဲ့ခရိုအေးရှားကွင်းလယ်ကစားသမားကိုမန်ချက်စတာယူနိုက်တက်ကလိုချင်တာတော့ကြားပြီးဟိုးတုံးတဲ့ကသူတို့ဘက်ကစိတ်ဝင်စားတာမော်ရီညိုလက်ထက်တဲ့ကအီဗန်ပယ်ရစ်စ်နဲ့ဘလူးဆိုဖစ်ကိုသူတို့စိတ်ဝင်စားခဲ့ပူးတယ်။ဒါဒီကစားမကိုအခုလာဂဇတာဒေလူစပေါ့ရဲ့အဆိုအရအင်တာမီလန်ကဒါဘယ်လိုပြောမလဲမြင်မာတဲ့ပြောင်းရွှေ့ခြင်းလိုချင်တယ်။ယူနိုက်တက်ကတော့ယူရိုတန်း30ပေါ့တကယ်လို့ဖော့ပါရဲ့အပြောင်းရွှေ့ရှိခဲ့ရင်တော့မဖြစ်ခဲ့ရင်အသင်းမှာဆက်ထားမယ်ဆိုရင်တော့ဘလူးဆိပ်ကိုစိတ်ဝင်စားမှာမဟုတ်ပေမဲ့လေတကယ်လို့ဖော့ပါထွက်သွားရင်ပြင်ယူရိုတန်း30နဲ့ခိုးချင်တယ်တော့အင်တာမီလန်ကတော့သူတို့ဘက်ကယူရိုတန်း50လောက်ထိသူတို့ဘက်ကအလိုရှိတယ်လို့ဆိုထားတယ်ဆန်ချိုရဲ့အပြောင်းရွှေ့ကအားလုံးလည်းသိထားတယ်ပြီးသွားပြီဒါပေမဲ့ဆန်ချိုရဲ့အပြောင်းရွှေ့မှာနောက်ထပ်အမျက်ရတဲ့အသင်းတစ်သင်းကဝက်ဖို့ပဲဒါကြောင့်လဲဆိုတော့ဆန်ချိုဟာဒီမန်ချက်စတာစီးတီးအသင်းရဲ့လူငယ်အသင်းကိုမရောက်ခင်မှာဝက်ဖို့လူငယ်ကစားအသင်းမှာကစားမဘွားစခဲ့တယ်အဲ့အတွက်ကြောင့်ဝက်ဖို့လူငယ်အသင်းကဝက်ဖို့အသင်းကဆန်ချိုရဲ့မြင်မာတဲ့ပြောင်းရွှေ့ကြီးတွေကနေနှစ်တန်းရရှိမှာဖြစ်တဲ့ကြောင့်မန်စီးတီးက10တန်းဒါတစ်ဖက်ကကိုဘက်ကဝက်ဖို့ကနှစ်တန်းတော့ဆန်ချိုရဲ့အပြောင်းရွှေ့ကလည်းအားလုံးကိုတော်တော်လေးတော့အလုတ်ကျွေးပြုတ်တယ်ဗျဒါလက်ရှိနေထားရသူအသက်14နှစ်တုန်းကဒါဝက်ဖို့အသင်းကနေမန်စီးတီးကိုသူပြောင်းရွှေ့သွားတာချိန်ထဲမှာပဲအာစနယ်အသင်းကလည်းအပြောင်းရွှေ့တွေမှာလှုပ်ရှားမှုတွေရှိတယ်ဒါအခုလက်ရှိမှာဒီဘယ်လိုပြောမလဲတန်းစင်သွားတဲ့ဒါဒီဘယ်လိုပြောမလဲဒီ Sheffield United ရဲ့ကိုသမားAaron Ramsey ကိုစိတ်ဝင်စားတယ်လို့ဆိုထားတယ်။တစ်ဖက်မှာလည်း Sheffield ရဲ့ကွင်းလယ်ကစားမား Sanderberg ကိုလိုချင်တယ်။ဒီ Norway လယ်ပင်စင်ကစားမားက23နှစ်ရှိတယ်။ Arsenal တင်းကခေါ်ချင်တယ်တော့ကြာပြီးဒါကိုတဆန်းကတော့ဖော်ပြထားတယ်။မြောက်လန်ဒန်ကလပ်ကဒုတိယအကြိမ်ချိုးပန်းနေတယ်လို့ဆိုထားပြီးတော့ဒါ Arsenal တင်းကသူ့ကိုအရာခေါ်ယူဖို့ချိုးပန်းလျက်ရှိတယ်။ Arsenal ရဲ့လူငယ်ကစားမား Matteo Guendouzi ကတော့ဒါလက်ရှိမှာ Marseille တင်းကိုယာတီကုန်ထိတရာတီငှားသွားကစားတော့မယ်။ Marseille တင်းက10တန်းနဲ့ကန်လာတာကို Arsenal က15တန်းတောင်းခါမှာသဘောတူညီမှုမရလို့နောက်ဆုံးမှာအငှားချလိုက်ပြီးအာစနယ်ဟာဝီလျံဆလီဘာကိုလည်းအငှားချမယ်တစ်ဖက်မှာလည်းဒါဘယ်လိုပြောမလဲဂါဘရီယယ်နဲ့ဒါမာတင်နယ်လီတို့ကတော့အိုလံပစ်ပြိုင်ပွဲကိုဆေလွတ်ဖို့ရှိတယ်ဒါချယ်ဆီအသင်းကလည်းသူတို့အနေနဲ့နွေရာသီအပြောင်းရွှေ့မှာလူတွေခေါ်ယူနိုင်သုံးဆွဲနိုင်ဖို့အတွက်ကစားမားတွေကိုရောင်းထုတ်မယ်အခုလောလောဆယ်ဗီတာမိုးဆက်ကိုထုတ်ပြီးွားပြီးဒီနေရာမှာချယ်ဆီဘက်ကရူဗင်လော့တက်ချီရဲ့ထာမီအေဘရာဟန်နဲ့
Ross Barkley Ross Barkley ကိုတော့ဒါ Aston Villa ကိုအပြီးသတ်ရောင်းချဖို့ Ruben Loftus-Cheek ကတော့ Mauricio Sarri ကင်တွယ်မဲ့အသင်းကိုပြောင်းဖို့ပြင်ဆင်နေတယ်လို့ Tammy Abraham ကို Aston Villa ကခေါ်ချင်တယ် Chelsea ကတော့အဲ့ကစားမ3ယောက်လုံးကိုရောင်းထုတ်မှာဖြစ်လို့တခြားမလိုအပ်တဲ့ကစားမတွေတဲ့က Bakayoko ကိုလည်းအပြီးသတ်ရောင်းချဖို့ပြင်ဆင်နေတယ်အခုလက်ရှိရဲ့ Chelsea ရဲ့စိတ်ထဲမှာဒီ Haaland တယောက်တည်းကိုပဲသူတို့ target ထားနေတော့ချန်နယ်ကစားမတွေမှာ Declan Rice ပါကြအပြောင်းရွှေ့ကအခုလောလောဆယ်မှာဘာမှမကြရဘူး Now Liverpool အသင်းကသူကြကြဒီကလပ်သင်းကစီနီယာကစားမ၈ယောက်လောက်ရောက်မယ်လို့သတင်းတက်လာတဲ့အချိန်ဒီပြားကတော့ဗာလဲဆိုတော့ဒီဗိုအိုရီဂီကိုအသင်းမှာဆက်ထားမယ်လို့ဆိုလိုက်တယ်ဆိုတော့အိုရီဂီကိုသူကတော်တော်ကြိုက်တယ်ဗျာဒါသူ့ကိုချန်ပီယံလိရောက်အောင်လုပ်ပေးတဲ့ကစားမဖြစ်တော့သူကအသင်းမှာဆက်ထားခြင်းလို့လီဗာပူးရဲ့အပြောင်းရွှေ့ဈေးကွက်ထဲမှာအိုရီဂီကိုထုတ်ပယ်ပြီးတော့သူ့အသင်းမှာဆက်ထားဖို့ဆုံးဖြတ်ပြီးတော့လာမယ့်ရာသီမှာသူ့ရဲ့ plan ထဲမှာပါတယ်လို့အသင်းဘက်ကသူကြေညာလိုက်တယ်လီဗာပူးအနေနဲ့လက်ရှိမှာအက်စတူမီလာရဲ့တိုက်စစ်မှုဒီအိုလီဝစ်ခင်ရဲ့ကွင်းလယ်ကစားမဂျွန်မက်ကင်းတို့နှစ်ယောက်ကိုတော့သူတို့ရေဒါထဲမှာထည့်ထားတယ်ဒီကစားမနှစ်ယောက်ကပြီးခဲ့တဲ့ရာသီဗီလာမှာတကယ်ကောင်းတဲ့ကစားမဖြစ်တဲ့ကြောင့်ခလော့ကလိုတော့လိုချင်တယ်ဒါပေမဲ့လေခလော့တောင်းဆိုသူလိုမျိုးဗီလာကတော့လွယ်လွယ်ကူထွက်ခွာခွင့်ပြုမှာမဟုတ်လို့သူတို့အနေနဲ့လေဂျက်ဂရီလစ်ကလည်းရှိသေးတော့ဒီကစားမတွေကိုတော့ခက်ခက်ခဲခဲခေါ်ရမယ်မန်စီးတီးကလည်းအခုလက်ရှိမှာဖာရန်တိုရက်စ်ကအိုလံပစ်ပြိုင်ပွဲကစားချင်တယ်ဆိုပြီး request လုပ်လာတယ်ဖာရန်တိုရက်စ်ကစပိန်နဲ့အတူယူရိုပြိုင်ပွဲဝင်နေတဲ့အချိန်မှာဒီစပိန်အသင်းနဲ့တူအိုလံပစ်ပြိုင်ပွဲကြီးသွားကစားချင်တယ်အိုလံပစ်ပြိုင်ပွဲကိုဘာစီလိုနာအသင်းဆိုရင်ဖက်ဒရီရဲ့မင်ဂင်းစာရဲ့ပြီးတော့မှဒါဆာဂျီယိုဂါစီယာရဲ့၃ယောက်ကိုခွင့်ပြုလိုက်ပြီဆိုတော့အဲ့ဒီအချိန်မှာဒီဘယ်လိုပြောမလဲဖာရန်တိုရက်စ်ကလည်းစပိန်အသင်းနဲ့အတူအိုလံပစ်ပြိုင်ပွဲဝင်ချင်တဲ့အတွက်ကြောင့်မန်ချက်စတာစီးတီးကိုတောင်းဆိုတဲ့စပိန်အိုလံပစ်အသင်းကလည်းတောင်းဆိုခဲ့ပေမဲ့လည်းနောက်ဆုံးမှာအခွင့်အရေးမပြေဘူးဒါမန်စီးတီးဒီအသင်းကပယ်ချလိုက်ပါတယ်အကထော့တနမ်အသင်းကလက်ရှိမှာဒီထိုဗီအော်ဒါဘာရာကိုထွက်ခွာခွင့်ပြုတော့မယ်ဒါပေမဲ့ထော့တနမ်အနေနဲ့လော်လော်ကူတော့ထွက်ခွာခွင့်ပြုမှာမဟုတ်ဘူးစပါးရဲ့ဝါရစ်နောက်ခလူကိုသူတို့အနေနဲ့မြင်မာတဲ့ပြောင်းရွှေ့ခြင်းပွင့်ရင်တော့မှအနည်းဆုံးပေါင်25တန်းရဖို့အလိုရှိတယ်လို့ဆိုထားတယ်ထိုဗီကို IS ကပြန်ခေါ်ခြင်းနဲ့ဒါပေမဲ့ထော့တနမ်ကတော့25တန်းပေးရင်ကြိုက်တဲ့လူကိုရောင်းမယ်လို့ဆိုထားတယ်ဘာဆိုနာအနေနဲ့လက်ရှိမှာလီယိုမက်ဆီရဲ့ဒီစာချုပ်တစ်ကိုချုပ်ဆိုဖို့အဆင်မပြေသေးတဲ့အချိန်ထုတ်ပြန်ကြေညာနိုင်ခြင်းမရှိသေးပေမဲ့သူတို့ရဲ့အဓိကတိုက်စင်မှုရဲ့ဒါဘယ်လိုပြောမလဲဂျာစီကိုတော့ဆက်ပြီးရောင်းချနေစေဖြစ်တယ်ဒါဘာဆိုနာအသင်းဘက်ကလီယိုမက်ဆီရဲ့ဂျာစီကိုစာချုပ်သက်တမ်းဂျူလာ30မှာကုန်သွားပေမဲ့ဥရောပထိပ်တန်းနိုင်ငံတွေအားလုံးကိုမှဆက်လက်ရောင်းချနေလို့ဘာဆိုနာအသင်းမှာဆက်ပြီးရောင်းချနေစေဖြစ်တယ်လို့ဆိုထားပါတယ်ချိန်ထဲမှာပဲဒါခရစ်စတီယာနိုရိုနယ်ဒိုရဲ့အနာဂတ်ကလည်းဒါမရေရာမတိကြပဲရှိနေတယ်အသင်းကဆက်ထားတယ်သူကပြောင်းပါလားအေဂျင့်ကဘယ်လိုလုပ်မလဲမရေရာမတိကြတဲ့အခြေအနေမျိုးရှိနေပေမဲ့ခရစ်စတီယာနိုရိုနယ်ဒိုကသူ့ရဲ့အနာဂတ်ကိုဒါသူ့ကိုယ်တိုင်ဆုံးဖြတ်မယ်လို့ဆိုထားတာတွေလည်းရှိတယ်ရီယယ်မက်ဒရစ်ဆိုရင်အခုဆာဂျီယိုရမ်ဘော့စ်ကိုဆုံးရှုံးနေပြီဒါပေမဲ့ရမ်ဘော့စ်ကိုယ်တိုင်က PSG ကိုနှစ်နှစ်စာချုပ်နဲ့သဘောတူထားပေမဲ့လေ PSG ဘက်ကထူးထူးခြားခြားနှစ်နှစ်စာချုပ်မှာ100+တရားဒီ extension တိုးလို့ရမယ်ဆိုတဲ့အချက်ကိုထည့်လိုက်တဲ့ကြောင့် Sergio Ramos ကလာဒီနည်းနည်းလေးဒေါသထွက်သွားတယ်ဆိုတော့ဒါအစောပိုင်းတင်ထားတဲ့သဘောတူညီမှုထက်စာရင်သဘောတူညီမှုကမထင်မပဲနဲ့ delay ပြန်ဖြစ်တယ်ဆိုတော့ RMC ရဲ့ report မှာ Ramos ဟာနှစ်နှစ်စာချုပ်နဲ့ဒါတနှစ်ကို Euro 13 တန်းနဲ့လက်မှတ်ထိုးခြင်း15တန်းအလုံးက smooth ဖြစ်နေတဲ့ကြားထဲမှာ PSG ဘက်ကဘာစဉ်းစားလဲဆိုတော့35နှစ်လည်းရှိတဲ့အတွက်ကြောင့်200တီးပေးထားတဲ့စာရင်တရားဒီပဲပေးမယ်ပြီးတော့မှနောက်ထပ်ခြေစွမ်းပေါ်မူတည်ပြီးတော့ option to extend နေနဲ့နောက်ထပ်တရားစီထပ်ပေးမယ်ဆိုပြီးသဘောလုံးလိုက်တယ်ဒါ Sergio Ramos နဲ့သူ့အကိုဖြစ်တယ်ပေါ့သူ့ကိုကသူ့ရဲ့ agent ဒါဆိုလို့စိတ်ပြက်ပြီးတော့ဒီပြောင်းရွှေ့ကိုဒါရက်သွားမလားဆက်သွားမလားပေါ့ဒါပဲ PSG ရဲ့အားကစား director ဖြစ်တဲ့ Leonardo ကတော့ဒါ Ramos ရဲ့ agent လည်းဖြစ်တဲ့သူ့အကိုနဲ့ဆက်ပြီးဆွေးနွေးနေတယ်အစတော့ Ramos ကဒါ Paris ကိုတောင်သွားပြီးတော့အိမ်ဒီပိုင်လည်းရှာနေတယ်စိတ်ဆင်မှုလုပ်တယ်ဒါပေမဲ့ PSG ဘက်ကဘယ်လိုရောမလဲတေချာပေါက်ပိုင်ပြီဆိုတဲ့အချိန်မှာ Ramos ကို okay ငါတို့ဒီလောက်ပဲပြီးမယ်ဒါလောက်ပဲပြီးနိုင်တယ်ဒါလောက်ပဲ offer ပေးမယ်ပေါ့ Ramos က Real Madrid ကတရားသည်နဲ့ကန်လန်နဲ့လောက်ခလာစာဆရာကတော့ shop ပြီးကန်လန်ဘူးကိုပယ်ချခဲ့ပြီးမှ PSG ပြောင်းလာပြီးတော့မှ PSG ကတစ်နှစ်ပဲကန်လာပြီးတော့မှတစ်နှစ်ထပ်တိုးလို့ရမယ်ဆိုတဲ့အချိုးမျိုးကြောင့်နည်းနည်းတော့ဒါ interesting ဖြစ်လာတယ်အဲ့ဒါကိုသူကြကြ Arsenal အင်းကသွားပြီးတော့စောင့်နေတယ်ပေါ့ဗျာ Ramos တစ်ခုခုဖြစ်ရင်ငါတို့ခေါ်မယ်ဆိုပြီးတော့သတင်းတက်နေတယ်ဒါကဒါနောက်ဆုံးရဒါစိတ်ဝင်စားစရာ breaking news ပါပေးတတ်တည်နေဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ်မှမဝင်ရောက်မှတ်ချက်ပေးကြပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်